လမ်းကျယ်ယူဒီလိုပဲကူရောမှာလားငါကိုစီကရက်မျိုးကုန်းငွေတွေဆိုတာသူသွားချင်တဲ့လမ်းသွားလို့ရတယ်လေလမ်းချောင်းတိုင်းလိုက်တယ်ချောင်းမြောင်းနေတဲ့သူတွေကိုပြန်ချောင်းစရာမှမလိုတာငါကိုရကိုလေးပြာကိုတန့်အောင်မွေးပြီးမိသားစုဆိုတဲ့ဇက်မိတ်အောင်မှာချလာတဲ့ရေတန့်တန့်ကိုအေးအေးဆေးဆေးတောက်နေလို့ရရတာနဲ့ဆန်နေရာခုံပေါ် ဖြတ်ပြေးသွားတဲ့ကြောင်ကြောင်ထွက်လာတဲ့အတန်ကိုအတေယူလို့မရဘူးလေငါကိုခေကကို့အတန်ကိုလုံးမရမှာဖားရီအများကြီးသိသွားတာတတ်တည်ပဲမဟုတ်လားလူကအသက်ကြီးသွားသလိုအတေတရားလဲလိုက်ကြီးမှာဇကားပြီးမှနောင်နာရပါတယ်ဆိုရယ်ရုပ်ရှင်ဇလန်းတွေကိုကျွန်တော်မကြည့်ဖြစ်တာတော့ကြပါဘဝရှင်းပါတယ်ငါကိုကို့လေကားကဘာလေကားလဲကြည့်ကြောင်လိန်လေကားဆိုသူများထက်စောတက်ပေါ်ထွန်းသွေးအိမ်